ပေတဲ့ရေစီထွက်ခဲ့တာသူရဲ့ယုံကြည်ခြင်းကြောင့်ပဲလေစိတ်နှလုံးရှင်လန်းခြင်းအပြင်းနဲ့ဒါဝိဟာဆောင်ကိုတည်ရင်ယေဟောဝါကိုချီးမွမ်းခဲ့တာဒါသူရဲ့ယုံကြည်ခြင်းကြောင့်ပဲလေသူရဲ့ယုံကြည်ခြင်းကြောင့်ပဲလေယောဘသည်တောင်းများပြေးစေသောသူတရိစံတွင်နဲ့မရေတွက်နိုင်တဲ့ကျွေးဝါမှုများဆုံးရှုံး၍သူခန္ဓာကိုယ်၌အနာစိမ့်တွေဖုံးခဲ့သူရဲ့ယုံကြည်ခြင်းကြောင့်ပဲယေဟောဝါရဲ့အသံတော်တွေကိုကြားပြီးယေဟောဝါရဲ့ဘုန်းတော်ကိုမြင်နိုင်တာသူရဲ့ယုံကြည်ခြင်းကြောင့်ပဲလေယေရှုခရစ်နောက်တော့ပေတရုလိုက်နိုင်တာသူယုံကြည်ခြင်းကြောင့်ပဲလေဖျားတွဲကားတိုင်းပေါ်တန်မိုးရိုက်ချင်းခံပြီးကြည်မြတ်တဲ့တသက်ခနိုင်တာလေယုံကြည်ခြင်းကြောင့်ပဲလေကြည်မြတ်တဲ့လူသားပုံတန်ကိုယောဟန်မြင်ခဲ့တာသူရဲ့ယုံကြည်ခြင်းကြောင့်ပဲလေနောက်ဆုံးတော့ကာလာယူပါယုံမြင်ခဲ့တာသူရဲ့ယုံကြည်ခြင်းကြောင့်ပဲလေအခြားတစ်ပါးအမျိုးသားဟုခေါ်ဆိုသူမြောက်များစွာတွေဖျားပြတဲ့တော့ရရှိခဲ့ပြီဖျားပြတဲ့တော့ရရှိခဲ့ပြီလူတို့ထဲမှုပြုဖို့လူစားတည်နေကြွာလာသည်ကိုတည်ရတာယုံကြည်ခြင်းကြောင့်ပဲလေဖယားရဲ့ကြံကြံသောစကားများထိုနယ်လည်းနဲ့သိချင်းရရှိကားကဲ့တင်ခံရသူအလုံးယုံကြည်ခြင်းကြောင့်ပဲမဟုတ်လားအလုံးယုံကြည်ခြင်းကြောင့်ပဲမဟုတ်လားဖယားရဲ့ကြံကြံသောစကားများထိုနယ်လည်းနဲ့သိချင်းရရှိကားကဲ့တင်ခံရသူလုံးယုံကြည်ခြင်းကြောင့်ပဲမဟုတ်လားယုံကြည်ခြင်းကြောင့်ပဲမဟုတ်လား